မြန်မာနိုင်ငံအတွင်းရှိတိုင်းနှင့်ပြည်နယ်၉ခုတွင်စစ်ပွဲလက်ကျန်မြေမြုပ်မိုင်းများနှင့်အခြားပေါက်ကွဲနိုင်သည့်ပစ္စည်းများဥရောပသမဂ္ဂယုံ EU ကကြေညာချက်ထုတ်ပြန်သည်ဧပြီ3ရက်မြန်မာနိုင်ငံအတွင်းရှိတိုင်းနှင့်ပြည်နယ်၉ခုတွင်စစ်ပွဲလက်ကျန်မြေမြုပ်မိုင်းများနှင့်အခြားပေါက်ကွဲနိုင်သည့်ပစ္စည်းများရှိနေကြောင်းဧပြီ3ရက်နေ့ကဥရောပသမဂ္ဂတန်ယုံ EU ကကြေညာချက်ထုတ်ပြန်ခဲ့သည်အဆိုပါကြေညာချက်အရပြည်ပခန့်များဖြစ်ပွားရာကချင်ပြည်နယ်ရှမ်းပြည်နယ်နှင့်ရခိုင်ပြည်နယ်တို့တွင်2019ခုနှစ်အတွင်းကမြေမြုပ်မိုင်းများထပ်မံမြုပ်နှံမှုရှိခဲ့ကြောင်းဖော်ပြထားပြီးအလွန်အမင်းစိုးရိမ်ပွဲဖြစ်နေကြောင်းသိရသည်ထို့ကြောင့်မြေမြုပ်မိုင်းထုတ်လုပ်ထားရှိသုံးစွဲမှုတိုက်ဖြတ်ရေးအောက်ထဝါစာချုပ်တွင်မြန်မာနိုင်ငံကပါဝင်လက်မှတ်ရေးထိုးရန်EU ကတိုက်တွန်းထားသည်မြေမြုပ်မိုင်းကြောင်းအန္တရာယ်ကြုံတွေ့ရသူအများစုမှာကလေးသူငယ်များပြိပက္ခကြားထွက်ပြေးရသူများနှင့်မိုင်းမရှင်းလင်းသည့်နေရာများတွင်မိသားစုစောင့်ဝတ်နေရေးကြောင်းလောက်ကင်နေရသည့်ကျေးလက်နေမိသမားများဖြစ်ကြောင်းကြေညာချက်တွင်ဖော်ပြပါရှိပါသည်ရည်ညွှန်း VOA မြန်မာပိုင်း source https://go.gl/CASSWH